Bonjour,အားလုံးပဲမင်္ဂလာပါ။ကျွန်တော်ဒီနေ့ကတော့ Unity D lesson C လေးကိုဆက်ပြီးတော့သွားမှာဖြစ်ပါတယ်။ lesson C ရဲ့ title လေးက Say on go on pen ဆိုပြီးတော့သုံးထားပါတယ်။ on pen ရဲ့အဓိပ္ပာယ်ကဆိုတော့ပြတ်တာပေါ့နော်။ breakdown ဖြစ်သွားတယ်ဆိုရင်သုံးလို့ရတယ်။ဆိုတော့ကျွန်တော်သူ့ကို verb နှစ်မျိုးနဲ့တွဲပြီးတော့သုံးတယ်။ être on pen ဒီလိုသုံးလို့ရတယ်။ဒါဆိုရင်ပြတ်နေတယ်ပေါ့။အဲ့လိုအဓိပ္ပာယ်မျိုးနဲ့သုံးတယ်။ရုတ်တရက်သုံးနေရင်းနဲ့ပြတ်သွားတယ်ဆိုလို့ရှိရင်တော့သုံးပေးနဲ့တွဲပြီးတော့သုံးတယ်သုံးပေး on pen ဒါဆိုလို့ရှိရင်ပြတ်သွားတယ်ပေါ့အဲ့လိုအဓိပ္ပာယ်ဖြစ်သွားမယ်ဆိုပါစို့ say encore on pen လို့သုံးလိုက်တဲ့အခါတော့အဲ့ဒါပြတ်နေထုံးပေးဆိုတဲ့အဓိပ္ပာယ်ဖြစ်မယ်ဥပမာဆိုလို့ရှိရင် mon ordinateur tombe en panne hier ဒီလေးပြောမယ်ဆိုရင်တော့မနေ့ကကွန်ပျူတာပြတ်သွားတယ်အဲ့လိုအဓိပ္ပာယ်ဖြစ်မယ်ဆိုတော့မြန်မာလိုနဲ့ဆိုလို့ရှိရင်မတူဘူးပေါ့နော်စကားလေးကဆိုတော့ apps နဲ့သုံးပေးနေနှစ်ခုရှိရဲ့ပြပြောရလေးကိုပြောချင်တဲ့ပုံမှာပြီးပြောခွဲပြီးတော့သုံးပေးရဆိုတော့ပြက်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီမှာဆိုလို့ရှိရင်အဆင်မပြေတဲ့ဟာတွေစက်တခုကိုသုံးလို့အဆင်မပြေတာတွေကိုဘယ်လိုပြောရမလဲဆိုတာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်သိတာပထမဦးဆုံး pour indiquer les problèmes d'un appareil ou d'une machine တစ်ခုဒါမှမဟုတ်ရင် apparatus တစ်ခုရဲ့ problem တွေကို indicate လုပ်ဖို့အတွက်ဆိုလို့ရှိရင်တဲ့တော့ဒီမှာ photocopier ကိုသုံးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ la photocopieuse ဒါလေးနဲ့သုံးထားတယ် la photocopieuse လို့လည်းသုံးလို့ရတယ်ဒါမှမဟုတ် en photocopier ဆိုတဲ့ masculine form အနေနဲ့လည်းသုံးလို့ရတယ် photocopier ကပေါ့နော်ဆိုတော့ la photocopieuse est en panne ဒါဆိုလို့ရှိရင် photocopier ပြတ်နေတယ်အဲ့လိုဒီလိုဖြစ်မယ် il y a des tâches bizarres tâche ကိုလေကျွန်တော်ဟိုးရှိမှာတော့တွေ့ခဲ့ဘူးလေနော်အဲ့ဒီ tâche တုန်းကကြတော့ကျွန်တော်ခါပါလဲဆိုလို့ရှိရင်တင်ရဲ့အပေါ်မှာ accent circumflex လေးပါတယ် circumflex ပါတဲ့ task ကတော့ task အလုပ်ကလေးတွေကိုပြောတယ်ဒီမှာ circumflex မပါတဲ့ task ကကြတော့ကျွန်တော်အဆက်အပြောက်အစွန်းအထိအဲ့လိုအဓိပ္ပာယ်မျိုးနဲ့သုံးတယ် area de task bizarre ကကြတော့ frame ဖြစ်တာပေါ့နော်ဆိုတော့ထူးထူးဆန်းဆန်းအဆက်အပြောက်လေးတွေပါနေတယ်အဲ့လိုဒီလိုဖြစ်မယ်နောက်တစ်ခု le voyant ရဲ့အဓိပ္ပာယ်ကကြတော့ကျွန်တော် signal ကိုပြောတာပါ le voyant rouge clignote clignote ကကြတော့ subject to verb clignoter ဒီ verb ကနေပြီးတော့လာတယ် clignoter ကကြတော့လေ twinkle ဖြစ်တာပေါ့နော်မိတ်တုံဖြစ်ဒါမျိုးဆိုလို့ရှိရင် clignoter ဆိုတဲ့ verb နဲ့သုံးလို့ရတယ်အနီအောင် signal လေးကမိတ်တုံဖြစ်နေတယ်ပေါ့ et après ça ne marche pas ဒါဆိုရင်အဲ့ဒါကအဆင်မပြေဘူး it doesn't work အဲ့လိုအဓိပ္ပာယ်ပေါ့အဲ့ဒါအောင်နောက်တစ်မျိုး fonctionner ဆိုတဲ့ verb လေးဆိုသုံးလို့ရတယ်ဒီ marcher fonctionner ဒီ verb နှစ်ခုစလုံးကအဆင်ပြေတယ် run တာအဆင်ပြေနေတယ် work ကောင်းကောင်းလုပ်နေတယ်ဆိုတဲ့အဓိပ္ပာယ်မျိုးနဲ့သုံးတဲ့အချိန်မှာ fonctionner နဲ့ marcher ကို positive form အနေနဲ့သုံးလို့ရတယ်ဒီမှာတော့ negative နဲ့သုံးလိုက်တဲ့အခါကျတော့ကောင်းကောင်းလုပ်မလုပ်ဘူးအဆင်မပြေဘူးဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ် et après elle fait un pot de prix elle ဆိုတာ peut-être la photocopieuse photocopier ကိုသူက replace လုပ်လိုက်တာပေါ့နော် elle fait un pot de prix ဆိုဆူညံတန်က string ဖြစ်တဲ့ဆူညံတန်ကြီးထွက်နေတယ်တန်ကြီးထူးထူးဆန်းကြီးထွက်နေပေါ့ et après le papier est souvent coincé ကကျွန်တော်တို့ညက်တာကြက်တာမျိုးပြောရဲပေါ့နော် le papier est souvent coincé paper ကမကြာခဏ jam ဖြစ်တယ် paper jam ဖြစ်တယ် paper ကြီးကြက်နေညက်နေတယ်ပေါ့နော်ဒီလိုမျိုးလေးသုံးလို့ရမယ် et après pour indiquer comment manipuler un appareil apparatus တစ်ခုကိုဘယ်လိုမျိုး manipulate လုပ်ရမလဲဆိုတော့ indicate လုပ်ဖို့အတွက်တဲ့ပထမဦးဆုံး appuyer ဒီ verb လေးကိုသုံးလို့ရတယ် appuyer ဆိုတဲ့ verb ကကြတော့ appuyer အဲ့ဒီ verb ကနေပြောလာရင်သူကကြတော့နှိပ်တာကိုပြောလိုက်တာ on appuie sur le bouton vert bouton ကကြတော့ button ပေါ့နော် vert ကကြတော့ green ဆိုတော့ green color button ကိုနှိပ်လိုက်တယ်စိမ်းအောင်ခုံးလေးကိုနှိပ်လိုက်တယ် éteindre ကကြတော့ဒီ éteindre ဆိုတဲ့ဒီ verb ကနေပြောလာတယ် éteindre j'éteins la machine ကို turn off switch off လုပ်လိုက်တယ်ပိတ်လိုက်တယ်ပေါ့ et après je remets la machine en marche remet la machine en marche ကကြတော့ကျွန်တော်နောက်တစ်ခေါက်ပြန်ပြီးတော့ run နေဆိုတဲ့အဓိပ္ပာယ်ဒီ set ကိုနောက်တစ်ခေါက်ပြန် run နေဒီလိုမျိုး action လေးကိုသုံးပြီးတော့ပြောလို့ရတယ်နောက်ဆုံးတစ်ခုကကြတော့ les machines et les appareils apparatus တွေနဲ့ machine တွေနဲ့ပတ်သက်ပြီးတော့သုံးမဲ့စကားလုံးလေး allumer က switch on လုပ်တယ်သူရဲ့ဆန့်ကျင်ဘက်က éteindre bouton က button ကိုပြောတယ် wheel ကကြတော့ noise ကိုပြောတယ်ဆူညံတန်နေပေါ့နော် clignoter twinkle ဖြစ်တာကိုပြောတယ် fonctionner marcher က work ဖြစ်တာကိုပြောတယ် une pen ကတော့ပြတ်သွားတာကိုပြောတယ်
une photocopie စာရွက်ကိုပြောတယ် une photocopieuse un photocopieur ဒါကတော့ photocopier ကိုပြောတယ် un voyant ကတော့စစ်ပြီးဆိုတဲ့ဒီကနေ့နဲ့ပုံပါမယ်ကဲဒါဆိုရင်ဒီထိကိုဆိုပြပါမယ် vous écoutez pour indiquer les problèmes d'un appareil ou d'une machine pour indiquer les problèmes d'un appareil ou d'une machine la photocopieuse est en panne la photocopieuse est en panne il y a des tâches bizarres il y a des tâches bizarres le voyant rouge clignote le voyant rouge clignote ça ne marche pas ça ne marche pas ça ne fonctionne pas ça ne fonctionne pas elle fait un trop de bruit elle fait un trop de bruit le papier est souvent coincé le papier est souvent coincé pour indiquer comment manipuler un appareil pour indiquer comment manipuler un appareil, on appuie sur le bouton vert. On appuie sur le bouton vert. J'éteins la machine. J'éteins la machine. Je remets la machine en marche. Je remets la machine en marche. Les machines et les appareils. Les machines et les appareils. Allumer. Allumer. Un bouton. Un bouton. Un bruit. Un bruit. Clignoter. Clignoter, éteindre, éteindre, fonctionner, fonctionner, marcher, marcher, une peine, une peine, une photocopie, une photocopie, une photocopieuse, une photocopieuse, un photocopieur, un photocopieur, un voyant, un voyant. Voilà. So, ဒါလေးရမယ်လို့ထင်တယ်နော် ဆိုတော့ကျွန်တော်တို့တနေ့ပြီးသွားပြီဆိုတော့ပုံစံတိုင်းအပေါ်လေးကိုဆက်ပြီးတော့သွားပါမယ်နားထောင်ရပါမယ်နားထောင်ပြီးသွားလို့ရှိရင်ကျွန်တော်ဒီ form လေးကိုဖြည့်ပေးရမယ်ပေါ့နော်ဆိုတော့ form လေးမှာအဓိကဖြည့်ရမယ်ဘိုင်းကကျွန်တော်ဒီ description de la peine လို့ခေါ်တဲ့ဒီဘိုင်းလေးမှာအဓိကဖြည့်ရမယ်ပေါ့နော်ဆိုတော့စပြီးတော့နားထောင်ခင်မှာဒီဘိုင်းလေးကိုတတိချာလေးပြန်ပြီးတော့ဖတ်ကြည့်ပါအောင် bouchage papier ဆိုတာကကြောင့်ကျွန်တော် paper ကျန်းဖြစ်တာကိုပြောတာနော်စာရွက်တွေညှက်နေတာမျိုးဆိုလို့ရှိရင်တော့ bouchage papier ဆိုပြီးတော့ကျွန်တော်သုံးလို့ရတယ်ကဲဒါဆိုလို့ရှိရင်စပြီးတော့နားထောင်လို့ရပြီလို့ထင်ပါတယ်။ဟောဖွင့်ပြပါမယ်။သေချာလေးနားထောင်ပေးပါ။နားထောင်ရပါမယ်။ C'est encore en panne. Bonjour monsieur, c'est pour la photocopieuse en panne. Ah, bonjour. C'est par ici. Bon alors, quel est le problème ? D'abord, il y a des taches bizarres sur les photocopies. Ensuite, quelquefois, le voyant rouge clignote et quand on appuie sur le bouton vert, ça ne marche pas. Mais j'ai trouvé la solution. J'éteins tout et je remets la photocopieuse en marche en appuyant sur le bouton marche-arrêt. Ah bon ? Et ça fonctionne ? Oui. Vous avez d'autres problèmes encore ? Oui. Parfois, elle fait un drôle de bruit et le papier est souvent coincé. Bien, je vais voir ça. Vous écoutez bien. C'est encore en panne. Bonjour monsieur, c'est pour la photocopieuse en panne. Ah, bonjour. C'est par ici. Bon alors, quel est le problème ? D'abord, il y a des taches bizarres sur les photocopies. Ensuite, quelquefois, le voyant rouge clignote et quand on appuie sur le bouton vert, ça ne marche pas. Mais j'ai trouvé la solution. J'éteins tout et je remets la photocopieuse en marche en appuyant sur le bouton marche-arrêt. Ah bon ? Et ça fonctionne ? Oui. Vous avez d'autres problèmes encore ? Oui. Parfois, elle fait un drôle de bruit et le papier est souvent coincé. Bien, je vais voir ça. Voilà, on finit d'écouter. C'est un attendant puis dans ma vie. So, d'aller au pied, mais puis dans le jean, c'est si haut pour bien maintenant. Puis dans le matin, c'est ça peut bien me aller au natama. Le dépanneur sera quelqu'un qui dépanne une machine တွေကိုကျွန်တော်ပြန်ပြီးတော့ပြင်ပေးတဲ့သူပေါ့နော်စက်ပြင်ဆရာပေါ့ဒါဆိုရင် dépanneur လို့သုံးပါမယ်
Bonjour, monsieur. C'est pour la photocopieuse en peine. Tenez, photocopieuse adresse là bas. Ah, bonjour. C'est pas ici. C'est pas ici. It's by this way. Bon, alors, quel est le problème? D'abord, il y a des taches bizarres sur les photocopies. Photocopie, ça veut dire pour moi. Ensuite, rapio, quelquefois, le voyant rouge clignote. Et quand on appuie sur le bouton vert, ça y est, ça ne marche pas, c'est notre où. Mais j'ai trouvé la solution. Solution တော့တွေ့ထားတယ် Dites-en tout, alors on payeလိုက်တယ် et je remets la photocopieuse en marche en appuyant sur le bouton marche arrêt on off ခလုတ်ကိုနှိပ်ပြီးတော့ပြန်ဖွင့်နေပေါ့နော်အကုန်လုံးကိုပိတ်တယ်ပြီးတော့လို့ရှိရင် on off ခလုတ်ကိုနှိပ်ပြီးတော့နောက်တစ်ခေါက်ပြန်ပြီးတော့ဖွင့်ပါတယ်တဲ့သူကခရမ်း technician အရန်ဆန်သွားပြီပေါ့နော်အဘုံဟုတ်လားအဘုံ ça veut dire really okay et ça fonctionne အဲ့လိုလုပ်လိုက်တော့ okay သွားလားပေါ့ oui okay သွားတယ် vous avez d'autres problèmes encore le chat problème de oui, parfois, elle fait un trop de bruit et le papier est souvent coincé. Quand je suis en train de faire la vidéo, ça peut aller, ça y est, mais ça y est, bien, je vais voir ça. C'est tout. T'arrives bon, non? So, c'est tout. ဒီမှာနောက်ထပ် grammar လေးတစ်ခုမှတ်စရာလေးရှိရဲအဲ့ဒါကဘာလဲဆိုရင်ဒီမှာသုံးသွားတဲ့ on appuyon ဒါလေးဒီလိုမျိုး on appuyon ဆိုပြီးတော့သုံးတဲ့ form ကိုကျွန်တော်ဘာ form လို့ခေါ်လဲဆိုလို့ရှိရင် gerundiv လို့ခေါ်ပါတယ် le gerundiv လို့ခေါ်မယ်ဆိုဒီ gerundiv ဆိုတာကတော့ English မှာဆိုလို့ရှိရင် gerund form ဆိုတဲ့ဒီပဲလေးနဲ့သုံးတယ်သူ့ကိုကျွန်တော်သုံးချင်တယ်ဆိုလို့ရှိရင် new form ကိုပြပါတယ်မှာဆိုရင် monje verb address ဆိုရင် new mon form ပေါ့ဒါလေးကိုယူမယ်အဲ့ဒီကနေ new form ကိုဖြုတ်တယ် new နေရာမှာ on ကိုထည့်တယ်ပြီးတော့ရင် mon ကနေ ons ကိုဖြုတ်ပြီးတော့ rnd လေးကိုပေါင်းလိုက်တယ်ဒါဆိုရင် gerundive form ကိုရသွားပြီ on mon အဲ့လိုဆိုရင် gerundive by eating ဆိုတဲ့အိဗယ်ဖြစ်သွားပြီဥပမာဆိုလို့ရှိရင် je vois la télé télévision ကြည့်ရ on mon fine on mon des encart par exemple ကျွန်တော်snack လေးတွေဆိုင်နေပေါ့နော်ဒီ encart ça veut dire c'est comme des casse-croûte လို့ပဲပြော des encart လို့ပဲပြော ça veut dire c'est snack ကိုပြောလိုက်တာပေါ့ snack တွေကိုဆိုင်နေ TV ကြည့်တယ်ဒီလေးသုံးလို့ရမယ်ဆိုတော့ကျွန်တော်ဒီ gerundive form ဒီကိုတစ်ခုခု action တွေကိုပေါ့နော် at the same time မှာ two action ကလုပ်တယ်အမျိုးတွေဆိုလို့ရှိရင်ကျွန်တော်က gerundive ကိုသုံးပြီးတော့ပြောလို့ရတယ်နောက်တစ်ခုကကျတော့ဘလို့လဲဆိုတဲ့မိခွန်းကိုပြန်ပြီးတော့ဖြည့်ဖို့အတွက်သုံးလို့ရတယ် par exemple comment tu vas au marché ဈေးကိုဘယ်လိုသွားလဲ en prenant le bus parce que si ပြီးတော့သွားတယ် en prenant nous prenons ကနေပြီးတော့ ons ကိုဖြုတ်တယ် ind ထည့်လိုက်တော့ prenons ရှိက en ကိုထည့်တော့ en prenant je vais au marché en prenant le bus လို့လေးဖြစ်ပါမယ်ကဲ gerundive ကလွယ်တယ်ဆိုတော့နားလည်မယ်လို့ထင်ပါတယ်ဒါဆိုရင်တော့ကျွန်တော် passé à l'action ကိုဆက်ပြီးတော့လုပ်ရမယ့်အပိုင်းဖြစ်သွားပါပြီ passé à l'action ကတော့လုပ်ရမယ့်ပိုင်းလေးများပါတယ်မှတ်ရမယ့်ပတ်လေးလေးများပါတယ်ပထမဆုံး comment ça marche အဲ့ဒါဘလို့အလုပ်လုပ်တာလဲ Un stagiaire francophone vient d'arriver dans votre service. Vient de plus par l'infinitif. C'est à quel temps? Patterns n'est donc allé. Passé récent. Passé récent n'est donc allé. Venir de plus par l'infinitif solution. Passé récent. Un stagiaire francophone. Tin this gap peut-être intent တယောက်ကပေါ့နော်မင်းရဲ့ department ကိုရောက်လာခါတာလေးရှိပါသေးတယ် Expliquez-lui comment fonctionne la photocopieuse. သူ့ကိုဒီ photocopier ကဘယ်လိုမျိုးအလုပ်လုပ်တာလဲဆိုတာကိုရှင်းပြပေးရ Il faut créer une conversation လေးကို create လုပ်ပေးရတယ်ဆိုတော့ကိုယ့် conversation ထဲမှာထည့်သုံးဖို့အတွက်စကားလုံးလေးကိုမသိမှာဆိုလို့သူကဒီမှာစကားလုံးလေးတွေကိုပေးထားတယ်နော်ဆိုတော့ဒီစကားလုံးလေးတွေကိုအသုံးပြုပြီးတော့ကျွန်တော်ကဒီ photocopiers ကိုဘယ်လိုသုံးရမှာလဲဆိုတာလေး instruction လေးပေးရမယ်ဒါကနံပါတ်1 et après အဲ့ဒါပြီးတော့နံပါတ်2 encore en peine votre téléphone portable ne fonctionne pas bien mais le téléphone vous vous rendez au service après-vente vous vous rendez ça veut dire vous allez vous vous rendez au service après-vente after ces services et vous expliquez votre problème le vendeur vous pose des questions et complète la fiche ci-contre
bonder ကနေပြီးတော့မင်းကို question တွေမေးမယ်ပြီးတော့လို့ရှိရင်ဒီက form လေးကိုဖြည့်ပါမယ်တဲ့ဆိုတော့ချေတို့က bonder နဲ့ကိုနဲ့ပြောတဲ့ conversation တစ်ခုရေးရမယ်ပြီးတော့လို့ရှိရင်အဲ့ဒီ conversation ပြရချေတို့ဒီ form လေးကိုလာပြီးတော့ဖြည့်ပေးရမယ်နှစ်မျိုးလုပ်ရပါမယ်နော်ဒါကနံပါတ်2 et après numéro 3ကတော့အလွယ်ဆုံးပါပဲ une lettre de réclamation complete letter လေးပေါ့ vous avez acheté un appareil မင်းက appareil test တစ်ခုကိုဝယ်ခဲ့တယ် ordinateur imprimant appareil photo télévision etc etc တစ်ခုခုဝယ်ခဲ့တယ်ပေါ့နော်အဲ့ဒီတစ်ခုကို internet ပေါ်မှာဝယ်ခဲ့တယ်မေဒါပေမဲ့ဒီ3 million pen အဲ့ဒါပြတ်သွားပြီ compléter la lettre de réclamation lettre de réclamation လေးကိုသူဒီမှာပြထားတဲ့လေးမိုးအောင်ရုံးပေါ့နော်ဆိုအဝါရောင်စလုံးလေးနေရာမှာကိုယ့်ရဲ့ data လေးကိုထည့်ပြီးတော့ပြောပြရဆိုတော့စာလေးကိုသေချာလေးဖတ်မယ်ပြီးတော့လို့ရှိရင်ဘာ data တွေကိုထည့်ရမလဲဆိုတာလေးကိုစဉ်းစားပြီးတော့တတိချာခွာတော့ imaging လုပ်ပြီးတော့ထည့်ပေးလို့ရှိရင်ရပါပြီဆိုတော့C'est tout pour aujourd'hui ဒီနေ့အတွက် lecture ကတော့ဒီလောက်ပါပဲပြီးတော့လို့ရှိရင်ထုံးစံတိုင်းဒီချက်စီကိုပို့ပြီးတော့ချက်ပြန်ပြီးတော့စစ်ပေးပါမယ်နောက်ထပ် lecture မှာဆက်ပြန်ပြီးတော့တွေ့ပါမယ် Au revoir et à la prochaine